ไอ้ปฏิบัติเนี่ยอะคูปี2020มุนิยาซาပြီးတော့နောက်ຈုံနာမဲ့နေ့ရက်တိုင်းຈုံနာမဲ့မွနေ့တိုင်းမှာစိတ်ချနာခြင်းကိုယ်ကျမခြင်းနဲ့ပြည့်စုံပါစေလူများကိုပျော်ရွှင်ပေးအောင်ပျော်ရွှင်အောင်လုပ်ပေးတတ်တယ်လို့လုပ်တတ်တယ်လို့မျိုးကိုယ့်ရဲ့ပျော်ရွှင်မှုကိုလည်းကိုယ်ကိုယ်တိုင်စူးစမ်းမอยู่ပဲကိုယ်ကိုယ်တိုင်မရอยู่ပဲနဲ့ဘလို့လို့ရရှိပိုင်ဆိုင်နေပါသေးလို့ဆုတောင်းပေးပါတယ်ကျွန်တော်တို့ကအတက်ရွယ်မတူဘူးဘာသာကိုကံမှုမတူကြဘူးဒါပေမဲ့ကျွန်တော်တို့အနေနဲ့လူလူချင်းတူညီကြတယ်ကျွန်တော်တို့အနေနဲ့ဒီစိတ်ခံစားချက်ချင်းတူညီကြတယ်ကျွန်တော်အနေနဲ့ရေပတ်ချင်းပေါင်းသိမ့်ကြတယ်ထို့ပေါင်းသိမ့်မှုတွေအရတယောက်အပေါ်မှာတယောက်ကူညီမှုတွေရှိတယ်ကျေးဇူးကြီးကျေးဇူးတွေရှိတယ်ကျွန်တော်အနေနဲ့အမအပေါ်အတင်ရှိတဲ့ကျေးဇူးတွေကျေးဇူးတရားတွေကိုတတ်တတ်လုံးမမေ့ပါဘူးကျွန်တော်ဘက်ကလည်းတတ်နိုင်တယ်လို့ကျွန်တော်ကူညီနိုင်တယ်လို့ကူညီဝါမှဖြစ်အမအကိုကူညီဝါမှဖြစ်တယ်လို့ခုနရတာသမီတိုင်းကိုလည်းကျွန်တော်အနေနဲ့ကူညီသွားနိုင်အောင်အမြဲကြိုးစားပါမယ်လို့ကျွန်တော်ဒီနေ့ကနေပြီးတော့ကတိပေးပါရစေ။ကျွန်တော်ဒီနေ့ကနေပြီးတော့ပြောချင်ပါတယ်။ဒီနေ့မွေးနေ့မှာလည်းပြောချင်ပါသေး၊နောက်နေ့မွေးနေ့မှာလည်းပြောချင်ပါသေး။နေ့ရက်တိုင်းနေ့ရက်တိုင်းလာမဲ့မနက်ဖြန်တိုင်းမနက်ဖြန်တိုင်းနိုင်မလက်စက္ကန့်မချပျော်ရွှင်မှုတွေနဲ့ပဲကြုံတွေ့ပါစေ။လူများကိုကူညီပေးနိုင်ပါစေ။အမြဲတမ်းလူများကိုကူညီပေးနိုင်ဖို့အတွက်အမြဲတမ်းလွယ်ကူစွာနဲ့ဖြစ်အစဉ်တက်ပုံစံဖြစ်နေပါသေးလူလွယ်ကူနဲ့အမြဲတမ်းကူညီပေးနိုင်ပါသေးတယ်လို့ကျွန်တော်ဆုတောင်းပေးပါတယ်။မွေးနေ့ကတော့10ရက်နေ့မှကြာရောက်တယ်ဒီဇင်ဘာ10ရက်နေ့မှမွေးနေ့ကြာရောက်တယ်ဒါပေမဲ့လည်းကိုကနန်းတိုင်းနေတဲ့အမအနေနဲ့ကျွန်တော်ပရိပရဇန်လေးအနေနဲ့ပြုလုပ်ပေးပါပါတယ်။ဒီရာကဒီရာတစ်ခုလုံးမှာထားရှိတဲ့ကျွန်တော်ရဲ့ခံစားမှုတစ်ခုကတော့ပြုံးပြတတ်အောင်ကြီးမားပါတယ်။ဒါကိုလည်းအမအနေနဲ့သိရှိလိမ့်မယ်ထင်ပါတယ်။သိရှိတယ်သိရှိမှာပဲလို့ကျွန်တော်ယုံကြည်တယ်။အကြောင်းမလို့လက်ထောင်ကြည့်လိုက်ပါမနှက်ဖန်ကြရင်ကျွန်တော်တို့လာပေးပါမယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာပထမလှုပ်ထားတဲ့ကားချက်ဗတိမွေးနေ့တဲ့ဆောင်ကားချက်လေးကိုလည်းမွေးနေ့ဆောင်ကားချက်လေးရဲ့ဟိုမွေးနေ့ဆူတောင်းလေးကိုလည်းနောက်ထပ်ဟိုအခုဆက်လက်ပြီးတော့ကြည့်လိုက်ပါအောင်ဒီလက်ဆောင်လေးမှာကျွန်တော်ပြောချင်တာကကျွန်တော်ဒီလက်ဆောင်လေးရဲ့ commercial video မှာကျွန်တော်နောက်ခံထည့်ထားပေးခြင်းကကျွန်တော်အနေနဲ့ဒီကိုယ်ခွေတဲ့ဘာသာပေါ်မူမတည်ပါဘူးအမရဲ့လူတိုင်းပေါ်ကူညီပေးမှုကျွန်တော်ရဲ့လူတိုင်းကျွန်တော်ရဲ့ဟိုလူတိုင်းပေါ်မဖြစ်စလောက်သောကူညီမှုတွေအားလုံးကိုကြီးညွှန်းပါတယ်ကျွန်တော်တို့တွေကကိုယ်ခွေတဲ့ဘာသာရဲ့အချင်းကိုတုံးနဲ့တူရှင်ကြတာမဟုတ်ဘဲနဲ့ကျွန်တော်တွေကတုံးနဲ့တူဘလောက်ကူညီနိုင်လဲဆိုတဲ့အရာပေါ်ပွဲမူတည်ပြီးတော့ပေါင်းသိမ့်ကြတာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်အများကြီးမပြောတော့ဘူးပြီးတော့နောက်ကကျွန်တော် postအနေနဲ့ဟိုတင်ပေးလို့မရတဲ့အတွက်ကျွန်တော်အများကြီးစိတ်မကောင်းဖြစ်ပါတယ်ကျွန်တော်အခုအမကိုဒီ live လေးကနေပြီးတော့သဖြင့်ပြောကြလို့ပါတယ်ကျွန်တော်ဒီ live လေးကနေတစ်ဆင့်မွေးနေ့ဆုတောင်းတောင်းပေးလိုက်ပါတယ်အများကြီးကိုပျော်ရွှင်ပါစေမှာအဲ့ဒီပါတယ်ပါခင်ဗျာ Right, you got
ชนกูเบดอมาแลมาโชเวเซชิเรส่งลิมิตาพี่เนี่ยชินนี่เมมาตันในเดอเฉิงเพกูเดเฮาซินจะดูเยนามาชิเนเดตินเด Jesus, God, we thank you. Jesus.